မင်္ဂလာပါရှင်ရန်ကုန်ခေတ္တရဲ့မနက်ခင်းသတင်းလေးကိုတင်ဆက်ပေးပါမယ်ရှင်မင်းအွန်လိုင်းကိုဖန်ရန်ထုတ်ပေးရန် ICC ရှင်းနေချုပ်ကရှောက်ထားကလာပိုင်းတွင်းမှာမင်းအွန်လိုင်းကိုဖန်စီရန်ဝရန်ထွက်ရှိနိုင်ပါတယ်လိုက်ကောမြို့ကိုခြေတက်လာတဲ့စစ်တပ်စစ်ကြောင်းကိုတိုက်ခိုက်မှုစစ်သား40ကျော်သေဆုံးပြီးစစ်တုံးမှန်6ဦးကိုအရှင်ဖမ်းမိတဲ့တဲ့င်းပါဝင်နောက်ဆုံးတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်ရှင်အခုပထမဆုံးတင်ဆက်ပေးခြင်းတဲ့တဲ့တပုတ်ကတော့ရခိုင်ပြည်ကရိုဟင်ဂျာနဲ့ပတ်သက်ကလူသားမျိုးနွယ်ပေါ်ကိုကျူးလွန်တဲ့ရာဇဝတ်မှုတွေအတွက်ပြစ်မှုထင်ရှားတာကြောင့်မြန်မာစစ်ခေါင်းဆောင်မင်းအောင်လှိုင်ကိုဖမ်းရမ်းထုတ်ပေးဖို့အတွက်နိုင်ငံကရာဇဝတ်တရားရုံး ICC ရဲ့ရှင်းနေချုပ်တရားရုံးကရှောက်ထားလိုက်ပြီလို့ ICC တရားရုံးကမနေ့ကတရားဝင်သတင်းထုတ်ပြန်လိုက်ပါတယ်။2019ခုနှစ်နိုဝင်ဘာလ14ရက်နေ့ကနေစတင်ပြီး2016နဲ့2019ခုနှစ်အတွင်းမြန်မာနိုင်ငံရခိုင်ပြည်နယ်အတွင်းကအကြမ်းဖက်မှုတပ်ဖြတ်မှုတွေနဲ့မြန်မာနိုင်ငံကနေဘင်္ဂလားဒေ့ရှ်နိုင်ငံကိုရိုဟင်ဂျာတွေထွက်ခွာလာမှုတွေရဲ့နောက်ဆက်တွဲရာဇဝတ်မှုတွေကိုစုံစမ်းစစ်ဆေးခဲ့လို့လည်း ICC တရားရုံးကဆိုပါတယ်။ကြည်ကြဲပြက်ပြက်လွတ်လပ်ပြီးတမာတမတ်ကြတဲ့စုံစမ်းစစ်ဆေးမှုအပြည့်မှာတော့စစ်တပ်ကာကွယ်ဦးစီးချုပ်မင်းအောင်လှိုင်ကလူသားမျိုးနွယ်ပေါ်ကိုကျူးလွန်တဲ့ရာဇဝတ်မှုတွေအတွက်ရာဇဝတ်မှုကျူးလွန်ခဲ့တယ်လို့ ICC တရားရုံးကဆုံးဖြတ်ကောက်ချက်ချခဲ့ပြီးရိုဟင်ဂျာတွေကိုနှင်ပန်တပ်ဖြတ်မှုတွေနဲ့နှင်ထုတ်မှုတွေကိုမြန်မာနိုင်ငံနဲ့ဘင်္ဂလားဒေ့ရှ်နိုင်ငံတို့မှာကျူးလွန်ခဲ့လို့ ICC ကထုတ်ပြန်ပါတယ်။ ICC တရားရုံးကမင်းအောင်လှိုင်ကိုဖမ်းရမ်းထုတ်ဖို့ရှောက်ထားမှုဟာအဲ့ဒီအမှုတွေဝရမ်းထုတ်ဖို့ပထမဆုံးရှောက်ထားချက်ဖြစ်ပြီးနောက်ဆက်တွဲတွေထပ်လာအောင်မယ်လို့လည်းသိရှိရပါတယ်။မနေ့ကဖမ်းရမ်းထုတ်ဖို့ရှောက်ထားတဲ့ရှောက်လာတွေမှာတက်တဲ့အများပြားစာရွက်စာတမ်းအထောက်ထားတွေနဲ့စစ်မှန်တဲ့သိပ္ပံနည်းကြဓာတ်ပုံနဲ့ဗီဒီယိုပစ္စည်းတွေအပါအဝင်တပ်တွေထွက်ဆိုချက်တွေပါဝင်ခဲ့လို့လည်းသိရှိရပါတယ်အခုလို ICC တရားရုံးကစုံစမ်းစစ်ဆေးပြီးတရားစွဲပြီးလို့ပြစ်မှုထင်ရှားကြောင်းဆုံးဖြတ်ပြီးဖမ်းရမ်းထုတ်ဖို့ရှောက်ထားတာဟာလာပိုင်းလောက်ပဲကြာမှာဖြစ်ပြီးဒါဟာရိုဟင်ဂျာအရေးတစ်ခုတည်းအတွက်ဖြစ်တယ်လို့လည်းရိုဟင်ဂျာရဲ့ဥဆောင်လှုပ်ရှားသူရိုနေဆန်းတွေကရန်ကုန်ခေတ္တတင်နာကိုပြောပါတယ်ရှင်KND ပြည်နယ်သတင်းတပုတ်ကိုတင်ဆက်ပေးကြပါမယ်။ KND ပြည်လွိုက်ကုံမြို့ကိုခြေတက်လာတဲ့အကြမ်းဖက်စစ်တပ်စစ်ကြောင်းကိုတိုက်ခိုက်ခဲ့ရမှာစစ်သား40ကျော်သေသွားပြီး6ဦးကိုအရှင်ဖမ်းမိကလက်နက်22လက်ကိုတင်းဆက်ရရှိခဲ့လို့ KND စစ်ရေးဗိုလ်မှူးကြီးဖုံးနိုင်တယ်။ KND စစ်ရေးသတင်းမြစ်တွေကရန်ကုန်ခေတ္တသတင်းနာကိုပြောပါရယ်။နိုဝင်ဘာလ25ရက်နေ့ကမိုးပြဲမြို့ကနေတဆင့်လွိုက်ကုံမြို့ကိုအင်အား80ကျော်နဲ့ခြေတက်လာတဲ့အကြမ်းဖက်စစ်ကောင်စီရဲ့တမ66လောက်ကခလာရ80ကတသားတွေကိုမိုးပြဲမြို့ကုန်းတာကျွာနေကင်းဒီတော်လေးပူပေါင်းတပ်ဖွဲ့တွေကတိုက်ခိုက်ချိန်မုန်းကြရမှာအကြက်ဘက်စစ်ကြောင်းတစ်ခုလုံးကိုချိန်မုန်းနိုင်ခဲ့တာဖြစ်တယ်လို့လည်းသိရှိရပါတယ်။အဲလိုတိုက်ခိုက်ချိန်မုန်းမှုကြောင့်စစ်သား40ကျော်သေဆုံးတယ်လို့စစ်မှုထမ်းဥပဒေနဲ့အတင်းအဓမ္မစေခိုင်းခံရသူ6ဦးကိုလည်းအရှင်ဖမ်းခဲ့တဲ့အပြင်လက်နက်22လက်ကိုလည်းသိမ်းဆည်းရမိရလို့သိရှိရပါတယ်။အဲ့ဒီတပ်မ66လောက်ခန့်ခလာရ80တရင်ဟာပဲခူးတိုင်းပြည်ခရိုင်အင်းမမြို့နယ်အခြေစပ်တရင်ဖြစ်ပြီးကင်းဒီပြည်နယ်ကိုမကြာခဏပို့ဆောင်ခံရကပို့ဆောင်ခံရတဲ့အချိန်တိုင်းတိုက်ခိုက်ချိန်မုန်းခံရတဲ့တရင်တစ်ခုဖြစ်တယ်လို့လည်းသိရှိရပါတယ်ရှင်။မကွေးတပ်သည်တပုတ်ကိုကြည့်အောင်ပါမကွေးတိုင်းမင်းတုံမြို့နယ်မှာစစ်ကြောင်းထိုးနေတဲ့အကြမ်းဖက်စစ်တပ်ကိုတိုက်ခတ်ရမှာစစ်ကောင်စီတပ်သား30ဦးထက်မနည်းဟာထေသွားခဲ့ပြီးတက်ကြက်တဦးကိုအရှင်ဖမ်းမိကလက်နက်ကိုလက်နဲ့ပြည်သူတွေစီကနေခုတ်ယူထားတယ်ရွှေလက်ကောက်3ကွင်းတို့ကိုတင်းဆက်ရရှိခဲ့လို့တရက်ခန့်အမှတ်4တရင်သတင်းနဲ့ပြန်ကြားရေးတာဝန်ခံကိုမြက်ကပြောပါတယ်နိုဝင်ဘာလ18ရက်နေ့ကနေစတင်ပြီးကပ္ပစာစနစ်တရက်ကပ္ပစာ18တောင်တွင်းကြီးခလရ44တရက်တက်မ88မကွေးတို့ကအကြမ်းဖက်တပ်သားတွေနဲ့စုဖွဲ့ထားတဲ့အင်အား100ကျော်ပါတဲ့စစ်ကြောင်းဟာပြူစော်တီခေါင်းဆောင်ဖိုးပြန်းနဲ့တပည့်ပြူစော်တီ9ဦးတို့ရဲ့လမ်းပြမှုနဲ့ကျေးရွာတွေကိုစစ်ကြောင်းထိုးစီးနှင်ခဲ့တာလည်းဖြစ်ပါတယ်။အဲလိုစစ်ကြောင်းထိုးလာတဲ့အကြမ်းဖက်စစ်ကြောင်းကိုတရက်ကန်အမှတ်4တရင်နဲ့ကျောင်းသားလက်ယုံတက်တော် SAF ပူပေါင်းစစ်ကြောင်းကကြားဖြတ်တိုက်ခိုက်တာတွေမိုင်းဆွဲတိုက်ခိုက်တာတွေအပါအဝင် drone နဲ့ဘုံကျဲချတိုက်ခိုက်မှုတွေကြောင့်ရှစ်ရက်အတွင်းမှာစစ်ကောင်စီတပ်သား30ဦးထက်မနည်းဟာထေသွားကြတယ်လို့အမှတ်4တရင်သတင်းတွေပြန်ကြားရတဲ့အခါကိုမြက်ကပြောပါရယ်လက်ရှိမှာတော့အထိနာနေတဲ့အကြမ်းဖက်စစ်တပ်ဟာအင်အားတွေထပ်မံစုဖွဲ့ပြီးမြောက်ပြင်ကျေးရွာနဲ့ကျိုဝကျေးရွာဘက်ကိုလက်နက်ကြီးတွေနဲ့ပစ်ခတ်ပြီးထပ်မံစစ်ကြောင်းထိုးနေရကြောင်းထိတွေ့တိုက်ပွဲတွေဖြစ်လာနိုင်တယ်လို့လည်းသိရှိရပါတယ်။အဲ့ဒီအကြမ်းဖက်စစ်ကြောင်းရဲ့စီးနှင်းမှုကြောင့်ကျေးရွာ၄ရွာကျော်ကပြည်သူတထောင်ခန့်ဟာထွက်ပြေးတိမ်းရှောင်နေရတယ်လို့လည်းသိရပါတယ်ရှင်။
စကိုင်းတိုင်းဒရင်တပုတ်ကိုတက်ဆက်ပေးကြပါရယ်စကိုင်းတိုင်းမုံရမြို့နယ်မှာကျင်းဒီကားရုံနဲ့စစ်ရင်တန်းကိုမိုင်းဆွဲတက်ခတ်ခဲ့ရမှာထိခိုက်ပျက်စီးမှုရှိခဲ့လို့ Braveheart Army BHA ဖွဲ့ရတာဝန်ရှိသူတို့ကပြောပြပါရယ်နိုဝင်ဘာလ26ရက်နေ့မှာအမှတ်33ချင်းမြန်တပ်မဌာနချုပ်ကကျင်းဒီတင့်ကား10စီးနဲ့တံပြားကား9စီးပါရင်တန်းကကျင်းဒီတင်ဆောင်လာတဲ့ရှစ်စီးမြောက်ကားကိုတော်လိုင်းတပ်ဖွဲ့တွေကဗေဒါမိုင်း9လုံးနဲ့တောပူပူစော်တီကျေးရွာနီးမှာမိုင်းဆွဲတိုက်ခတ်ခဲ့တာလည်းဖြစ်ပါတယ်။အဲဒီတိုက်ခတ်မှုအတွင်းမှာမိုင်းတီမန်နဲ့ကားဟာထိုးရသွားခဲ့ပြီးတော်လိုင်းတပ်ဖွဲ့တွေကလက်နက်ငယ်နဲ့ထပ်မံပစ်ခတ်တိုက်ခတ်ခဲ့တာလည်းဖြစ်ပါတယ်။ဂျက်ဘက်တပ်သားတွေကလည်းလက်နက်ငယ်နဲ့ပြန်လည်ပစ်ခတ်တိုက်ခတ်ခဲ့ပြီးမယ်လဲတော်လိုင်းရဲဘော်တွေဘက်ကအထိခတ်မရှိစုခွာနိုင်ခဲ့လို့လည်းသိရှိရပါတယ်။လာတို့စကိုင်းတိုင်းမုံရွာမြို့နယ်မုံရွာမန္တလေးလမ်းမပေါ်မှာလည်းအကြမ်းဖက်စစ်ရင်တန်းကိုမိုင်းဆွဲတိုက်ခတ်ခဲ့ရမှာရင်မောင်းစစ်သားတို့ဟာတည်ဆုံးခဲ့ပြီးကားတစီးဟာပျက်စီးခဲ့ရလို့မုံရွာခရိုင်ပြည်သူ့ကာကွယ်တပ်မတော်မုံရွာသပွိုင်းအဖွဲ့ကပြောပါလို့ရှင်ချင်းပြည်နယ်ဖလန်းမြို့နယ်လုံသေးကျေးရွာကဖះเจ้าနဲ့ဆေးကန်းကိုစစ်ကောင်စီကနိုဝင်ဘာလ26ရက်နေ့နေ့လယ်ပိုင်းမှာလေကြောင်းကနေဘုံကျဲတိုက်ခတ်ခဲ့တာကြောင့်ဒေသခံ6ဦးဟာသေဆုံးခဲ့ရလို့သိရှိရပါတယ်။စစ်ကောင်စီရဲ့လေကြောင်းတိုက်ခတ်မှုခံရတဲ့လုံသေးကျေးရွာကဆေးကန်းမှာစစ်ကူတပ်မှုခံယူနေတဲ့သူတွေရှိနေပြီးစစ်ကောင်စီရဲ့ဘုံကျဲမှုကြောင့်လူနာရီအပါအဝင်6ဦးဟာသေဆုံးခဲ့ရလို့လည်းသိရှိရပါတယ်။အဲ့ဒီလေကြောင်းတိုက်ခတ်မှုကြောင့် CNDF တပ်ဖွဲ့ဝင်9ဦးနဲ့သူနာမျိုးဆရာမတူသေဆုံးခဲ့ရတာဖြစ်ပြီးထိခိုက်ကြဆုံးမှုတွေနဲ့ပတ်သက်လို့ချင်းမျိုးသားကာကွယ်တပ် CNDF ကထုတ်ပြန်ပြောဆိုတာမျိုးမရှိသေးပါဘူး။ဒါအပြင်စစ်ကောင်စီရဲ့လေကြောင်းတိုက်ခတ်မှုကြောင့်ဖះเจ้าစစ်ပေးခန်းတွေအပါအဝင်အဆောက်အုံ6ခုလုံးလုံးဝပျက်စီးသွားခဲ့ရလို့လည်းသိရှိရပါတယ်။ချင်းညီနောင်ပူပေါင်းတပ်ဖွဲ့ကမင်းတပ်မျိုးနဲ့ဖလန်းမျိုးတို့မှာ CB Operation စစ်စစ်ရေးကိုနိုဝင်ဘာလ9ရက်နေ့ကနေစတင်ပြီးဖော်ဆောင်ခဲ့တာဖြစ်ပြီးလက်ရှိအချိန်ထိမင်းတပ်ရောဖလန်းမှာပါစစ်ကောင်စီနဲ့တိုက်ပွဲဖြစ်ပွားနေတာလည်းဖြစ်ပါတယ်ရှင်။ဒီတစ်ခါမှာတော့ထိုင်းနိုင်ငံချင်းမိုင်ခဲမဲဆိုင်မြို့မြောက်ပိုင်းနယ်စပ်ဒေသတစ်လျှောက်ရေကြီးရေလျှံမှုတွေအတွင်းမှာနှုံးမြေအများအပြားတင်ကျပ်မှုနဲ့မြေပြိုမှုဖြစ်စဉ်တွေဟာရှမ်းပြည်နယ်မိုင်းဆက်မြို့အရှေ့ပိုင်းကရွှေတူးပေါ်ထုတ်လုပ်မှုတွေကြောင့်ဖြစ်တယ်လို့ထိုင်းဆိုရအစီအစဉ်ဖော်ပြချက်ကိုကိုကကရှမ်းလူခွေမန်နိုင်အဖွဲ့ကသတင်းထုတ်ပြန်လိုက်ပါတယ်။ထိုင်းနိုင်ငံသဘာဝအရေးမြင့်ဌာနရဲ့2024ခုနှစ်အောက်တိုဘာလအတွင်းမှာလေ့လာမှုအရာမဲဆိုင်မြို့မြောက်ပိုင်းနယ်စပ်ဒေသတစ်လျှောက်မှာရေကြီးရေလျှံမှုအတွင်းနှုံးမြေအမြောက်များတင်ကျပ်မှုနဲ့မြေပြိုမှုဖြစ်စဉ်တွေဟာမိုင်းဆက်မြို့အရှေ့ပိုင်းကရွှေတူးပေါ်ထုတ်လုပ်မှုတွေကြောင့်ဖြစ်တယ်လို့ထုတ်ပြန်ခဲ့ပါတယ်။မဲဆိုင်မြစ်ဟာရှမ်းပြည်နယ်အရှေ့ဘက်ကမဲခေါမြစ်လက်တက်တစ်ခုဖြစ်ပြီးတတ်တူတူးဖော်မှုတွေအကျိုးဆက်ကိုအများအပြားခန်းစားရတဲ့မြစ်တစင်းဖြစ်တယ်လို့လည်းဆိုပါတယ်။အဲ့ဒီတတ်တူတွင်းကနေစွန့်ပစ်ပစ္စည်းတွေမြေတွင်းကိုစီးဝင်တဲ့အတွက်မြစ်ရည်ညဉ့်ဉန်းစေတဲ့အပြင်ပတ်ဝန်းကျင်အနီးနေထိုင်သူတွေပါပါဝင်ထိုင်းနိုင်ငံအတွင်းနေထိုင်သူတွေကိုပါကျန်းမာရေးအကျိုးသက်ရောက်မှုတွေဖြစ်ပေါ်နေရလို့ရှမ်းလူခွေမန္တန်ကပြောရေးဆိုခွင့်ရှိသူမရင်းလန်ဟန်ကပြောပါတယ်။အဲ့ဒီရွှေတူးပေါ်နေတဲ့ဒေသဖြစ်တဲ့မိုင်းဆက်မြို့ရှေပိုင်းဒေသကကြေးရွာတွေဟာ UWSA ဝပြည်သွေးစည်းညညရေးတက်မတော်လက်အောက်ခံဒေသတွေဖြစ်ပြီး2022ခုနှစ်ကနေစတင်ကရွှေတူးဖော်မှုမြပြလာတာဖြစ်တယ်လို့လဲဆိုပါတယ်ရှင်ဟုတ်ကဲ့ပါရှင်ဒါကတော့ရန်ကုန်ခေတ်ရဲ့မနက်ခင်းသတင်းတွေကိုတင်ဆက်ပေးရပါကျေးဇူးတင်ပါတယ်ရှင်ကျေးဇူးတင်ပါတယ်ရှင်ကျေးဇူးများပါ